2019ခုနှစ်အတွက်မြန်မာရုပ်ရှင်ထူးချွန်စုပေးပွဲအခမ်းအနားမှာအကောင်ဆုံးရုပ်ရှင်ဒါရိုက်တာဆုအကောင်ဆုံးရုပ်ရှင်ဒီဖြတ်ဆုအကောင်ဆုံးရုပ်ရှင်အသံဆုစတဲ့ထူးချွန်စု3ဆုရရှိခဲ့တဲ့ထာဝရအမေရုပ်ရှင်ဇာတ်ကားကြီးရဲ့ဂုဏ်ပြုနှားစာစာဝေးကိုမလ29ရက်နေ့က Sky Star Hotel မှာပြုလုပ်ခဲ့ပါတယ်ခန္ဓာကိုအထူးဖိတ်ကြားထားတဲ့ဧည့်သည်များအနုပညာရှင်များကတက်ရောက်အားပေးခဲ့ကြပါတယ ရုပ်ရှင်ထူးချွန်စုရရှိတဲ့အနုပညာရှင်များကိုဂုဏ်ပြုလက်ဆောင်များပေးအပ်ခဲ့ပြီးစောင်းအုပ်ကိုဖန်တီးရေးသားသူထရော့အမေရုပ်ရှင်ဇာတ်ကားကြီးရဲ့ထုတ်လုပ်သူအသေးအထူးကုဆရာဝန်ကြီးပေါ်မောက်ခေါဦးခမာဝင်းကကျေးဇူးတင်စကားပြောကြားခဲ့ပါတယ်။လွယ်လွယ်လေးထုတ်ပြီးရဲတဲ့ဇာတ်ကားမဟုတ်ဘူး။အချာကြီးစစ်စစ်ရအချိန်ပြီးတော့အမေအတွက်ကိုလိုက်ပြီးလေကိုယ်စီအောင်လေအထူးအထူးပဲဖြစ်ပြီးပါလေ။မစရတဲ့လို့ဆောင်ရတာတော့ခုနမြည်တယ်ဘယ်လိုသဘောရလဲတရားရဲ့အကြောင်းသဘောတာအပြည့်ကျွန်တော်စုခဲ့တယ်ဒါကြောင့်အမကျွန်တော်ရဲ့အမတကယ်ကိုပါပဲသိလက်အားမနဲ့ပြည့်တယ်လူနဲ့ရတယ်ပြည့်တယ်အဲ့တော့ဒီဇာတိအောင်ဖြစ်လာဒီဇာတိကဲပြည့်တော်များပြီဒါတွေမလာမဟုတ်သေးဘူးပါဝင်ခဲ့တယ်ကိုကြီးရဲ့တုပ်ဆောင်ရဲ့လုပ်ခဲ့တဲ့ဝန်ထမ်းအစစ်အစစ်တွေလည်းဒီညမှာချီးကျူးမှတ်တမ်းကိုပြုပါတယ်ဒါကြောင့်မလို့ဒီကွန်ပျူတာကိုလုပ်ရပါဒီပွဲကတော့ကိုကစုတစုပဲမှန်ထားတာအလုံးစုံရတစုလောက်ဆိုမှန်ထားတာအဲ့ဒါကိုလေစုက3စုတောင်ရတယ်ဆိုတော့ဒီဇက်ကားမှာစုရတဲ့လူတွေမကဘူးပေါ့ဒီဇက်ကားကြီးဖြစ်မြောင်ပါဝင်တဲ့လူအားလုံးเสียทุลุตุเตียวเนเนกုံပြူတာဝန်ရှိတယ်ဒါဒီကအောင်မြင်တယ်ဆိုတာအမေအတွက်အောင်မြင်တာပဲတောင်းမလို့เสียလှုပ်ရမယ်လှုပ်ကိုလှုပ်ရမယ်ဆိုပြီးတော့လှုပ်လိုက်တာပါအမေဆုံးပြီး9နှစ်ကျော်လောက်မှ6နှစ်လောက်မှရေးပြီးတယ်ဘာလို့အပြင်မှမသိဘူးအမေကိုဘယ်လိုကျေစုဆက်မှမသိဘူးနောက်ဆုံးတော့ဩဒါပဲရှိတာပဲဒါလှုပ်ပြရမှာအမေကိုကဘာအတိအောင်လှုပ်ပြရမှာဆိုလှုပ်တာခုဆရာတို့ဒီရုပ်ရှင်ကိုIndia Movie Festival အရွေးခံလို့အိန္ဒိယမှာတော့ပြအောင်ဇလန်းကိုရိုက်ကူးသူအကောင်ဆုံးဒါရိုက်တာဆုရရှိထားတဲ့ဒါရိုက်တာဇေယျမမောကလည်းကျေးဇူးတင်ဝမ်းမြောက်စကားပြောကြားခဲ့ပါတယ်။ဖန်တီးပေးတဲ့ဆရာကြီးဒေါက်တာချောင်းမောင်ကိုကျွန်တော်ဇင်းနေတဲ့အားလုံးကိုကျေးဇူးပါတယ်။ပရမဇုကျောင်းကိုရှိတဲ့ဗီတာကြီးမားတဲ့အပိဥ္စာကာရာစကားရရှိတဲ့နောက်ပိုင်းမှာပေါ့နော်ဆရာကြီးဒေါက်တာခင်မောင်ဝင်းကအခုလိုပွဲတော်လုပ်ပေးမယ်လို့ပြောပါတယ်ကျွန်တော်တို့ဆရာကြီးကိုစားရင်းနှင်းမြခန်းစားပါတယ်အဲ့အတွက်ဟိုဆရာကြီးကိုလည်းကျေးဇူးတင်ပါတယ်နောက်ကျွန်တော်တို့လို့ပေါ့ခိုင်ပက်တဲ့အားလုံးပြန်တွေ့ကြရတယ်ခီးရှည်တကူလျှောက်လာပြီတကူပန်းနိုင်ကိုတကူရောက်ရှိလာတဲ့ပုံမှာကျွန်တော်တို့
ပျော်ရွှင်စွာဖြင့်ဆုံးကြတဲ့ညပါခင်ဗျာ။စက္ကန့်မှာပါဝင်တရုတ်ဆောင်ခဲ့တဲ့တရုတ်ဆောင်ဒီတို့ကအခမ်းအနားကိုမတည့်အောင်နိုင်ခဲ့တဲ့အတွက်အဝေးရောက်ကျေးဇူးတင်စကားပြောကြားခဲ့ပါတယ်။ထဝရအမိရုပ်ရှင်ဇာတ်ကားကြီးကိုတစ်ဖက်တစ်လက်မှပန်ပိုးကူညီခဲ့သူတွေကိုလည်းဂုဏ်ပြုပန်းစီများပေးအပ်ခဲ့ပါတယ်ဒီကားကိုပြန်ကြည့်တော့မစစ်ရမ်းကျင်တတ်ပါတယ်ဘာတကားလို့ဟာအမိဆိုတော့မစဲစူးစမ်းထားတဲ့ဟာလေးပြီးပြည့်ဖြစ်ရတာဗောနော်ဟုတ်အဲဒီဆက်ကားကတော့မစဲရတယ်ဟိုသားဟိုသားတယောက်ရှိရခါကြတော့မိဘမြတ်တာကတော့သားပေါ်မှာထားတာကတော့အထွေထူးလုတ်ဆာမလို့ဗောနော်ဒေါခင်ခေရဲ့စိတ်ကိုမစစ်သွဲလိုက်ရုံပါပဲမြတ်တာတွေကတော့အမေရဲ့မြတ်တာတွေတော့အကောင်းတော့အတူတူပါပဲခနာကိုပျော်စရာဂီတဖျော်ပြမှုအစီအစဉ်တွေနဲ့ပြီးဆုံးခဲ့ကြအောင်ရိုက်ကူးတင်ဆက်ပေးလိုက်ပါရရှင်။